အစ္စလာမ်သမိုင်းမှာအယံကိုထက်မြက်ပြီးဥရောပတိုက်သားတွေတောင်လေးစားခဲ့ရတဲ့ဘယင်းဆိုရင်ဆူဒန်ဆာလာဟူဒင်အာယူပီကိုမပြောပဲခြံထားလို့မရပါဘူး။သူဟာစစ်သူရဲကောင်းတယောက်တည်းမဟုတ်ပဲလူသားဆန်မှုနဲ့ကရုဏာတရားကြောင့်ကမ္ဘာသမိုင်းမှာအခုထိနာမည်ကျော်နေခဲ့တာပါ။ဒီတစ်ခါတော့သူ့ရဲ့အထင်ရှားဆုံးဂျေရုဆလင်ကိုပြန်လည်သိမ်းပိုက်ခြင်းအကြောင်းနဲ့ပတ်သက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်။ဒါဆိုစလိုက်ကြရအောင်။ The Battle for Jerusalem AD 1189ခုနှစ်တန်ရှင်းရာဌာနတော်ဖြစ်တဲ့ဂျေရုဆလင်မြို့ဟာအဲ့ဒီအချိန်ကခရူစိတ်စစ်သွေးတွေရဲ့လက်ထဲမှာ88နှစ်ကြာရှိနေခဲ့တာပါဆာလာဟူဒန်ဟာကွဲပြားနေတဲ့မွတ်စလင်အင်အားစုတွေကိုစုစည်းပြီးမြို့တော်ကိုပြန်လည်သိမ်းပိုက်ဖို့ချီတက်လာခဲ့ပါတယ်ဟက်တင်းတိုက်ပွဲမှာအနိုင်ရပြီးနောက်ဆာလာဟူဒန်ရဲ့တပ်မတော်ဟာဂျေရုဆလင်မြို့ကိုဝိုင်းရင်လိုက်ပါတယ်မြို့ထဲမှာရှိတဲ့ခရီးယန်တွေဟာလွန်ခဲ့တဲ့88နှစ်တုန်းကမွတ်စလင်တွေစီကမြို့ကိုသိမ်းတုန်းကလိုပဲသူတို့ကိုလည်းအစုလိုက်အပြုံးလိုက်တတ်ဖြတ်တော့မယ်လို့ထင်ပြီးကြောက်လန့်နေကြပါတယ်မြို့ကိုသိမ်းပိုက်ပြီးတဲ့အခါမှာတော့ဆာလာဟူဒင်ဟာအားလုံးကိုအံ့ဩသွားစေမယ့်အမိန့်တစ်ခုထုတ်ပြန်ခဲ့ပါတယ်သူဟာလက်စားချေဖို့အတွက်သွေးကြောင်းစီတတ်ဖြတ်တာမျိုးကိုလုပ်ခဲ့ပါဘူးမြို့သူမြို့သားတွေကိုဘေးကင်းစွာထွက်ခွာခွင့်ပေးခဲ့တယ်စင်းရဲနွမ်းပါပြီးအခက်အကျဉ်းငွေမပေးနိုင်တဲ့သူတွေကိုလည်းအခက်မဲ့လွတ်ပေးခဲ့ပါတယ်သူ့ရဲ့ကိုရန်တော်တွေကိုမြို့ထဲမှာရှိတဲ့ခရစ်ယာန်ဖျားเจ้าတွေကိုဘယ်သူမှမဖြတ်စည်းစေဖို့စောင့်ကြပ်ခိုင်းခဲ့ပါတယ်ရန်သူကတောင်လေးစားရတဲ့သူဆာလာဟူဒင်ဟာသူ့ရဲ့အကြီးမားဆုံးရန်သူချစ်ကအင်္ဂလန်ဘုရင် Richard ဒီ Lionheart နဲ့ပတ်သက်တဲ့ဖြစ်ရပ်တစ်ခုကတော့အခုထိပုံပြင်းလို့ပြောနေကြတော့ပါတိုက်ပွဲအတွင်း Richard ဘုရင်ဖျားနာနေတယ်လို့ကြားတဲ့အခါဆာလာဟူဒင်ဟာလက်စားချေမဲ့အစားသူ့စီကိုလက်ဆက်တဲ့တစ်တီဝလန်ရီနဲ့အဖျားပြောက်စေမဲ့ရေခဲတွေကိုလက်ဆောင်အဖြစ်ပို့ပေးခဲ့ပါတယ်။ Richard ဘုရင်နဲ့မြင်းတည်သွားတဲ့အခါမှာလဲဒီလိုတရေကောင်းတစ်ယောက်ဟာမြေပြင်ပေါ်မှာလမ်းလျှောက်ပြီးမတိုက်တင်ဘူးဆိုပြီးမြင်းနှခေါင်ကိုလက်ဆောင်အဖြစ်ထပ်ပို့ပေးခဲ့ပါတယ်။ဆာလာဟူဒင်ကွယ်လွန်တဲ့အခါသူ့ရဲ့ဘန်ဒါတိုက်ထဲမှာပတ်စံတပြားမှမကျန်ခဲ့ပါဘူး။သူ့ပိုင်းသမျှအားလုံးကိုစင်းရဲသားတွေကိုလူဒန်းခဲ့လို့ပါ။သူဟာအာနာကိုလူတက်ထွတ်တော်မသုံးပဲတရားမျှတမှုနဲ့ကရုဏာအတွက်သုံးခဲ့တဲ့စံပြဘရင်တစ်ပါးဖြစ်ပါတယ်